ရန်ကုန်မြို့မကွေးဝိပဿနာတရားစင်နဲ့လုံငန်းစင်ပြန်ပွားရေးအဖွဲ့ချုပ်ကြီး၌2ရက်10လ99ခုနာနဲ့9နာရီတွင်ဓမ္မကတိကဆရာတော်ဘုဒ္ဓဓမ္မဂိတိတာရအရှင်သူမြတ်ဟောကြားတော်ခန္ဓာညာရောက်ပဋိစ္စသမုပ္ပါဒ်သင်္ဍန်တရားတော်ဒီနေ့1360ခုနှစ်တော်တလင်းလာစုပ်ရှိရမဂ္ဂဝိပဿနာတရားစဉ်နှင့်လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ချုပ်ကြီး၌စင်ကျင်ပါတော့တရားစခန်းပွဲကြီးတွင်ကြွရောက်ပြီးတရားဝင်တရားထုတ်ကြတရားနာကြတဲ့ဆရာတော်ဖျားများနှင့်တကွာအလုံးသောယောဂီသူတော်စင်ပေါင်းတို့ဘဝတန်ត្រာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြရတဲ့မိအောင်ပါအောင်ဆူအောင်မျောအောင်ဖြစ်ကြသည့်အာရောစွာယနေ့ယခုအိညာဣဌာနဤတန်ត្រာတကွယခုလိုပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြင့်အာလုံးသောဆူတော်မျိုးတော်ပေါင်းတို့ကိုကျေးဇူးဆက်လို့တော့မြစ်သားစေနာခြေခံထားပြီးတော့နံနဲ့ပိုင်ပရိသတ်သမုပ္ပါဒ်သင်္ဍန်းဟောကြားလာခဲ့တာယောဂီများဒီကနေ့ဘယ်နည်းရှိပါလဲ။ယနေ့တရားစခန်းပွဲဤ9ရက်မြောက်နံနဲ့ပရိသတ်သမုပ္ပါဒ်သင်္ဍန်းတရားတော်ကြီးဖြစ်ပါတယ်။ရှင်သာရိပုတ္တရာကိုရောမြတ်ကြီးမိန့်တော်မူတဲ့ဆရာတော်ဆုံးမသွားတော်မူတာ။ယောပရိသတ်သမုပ္ပါဒံပတ္တိသောဓမ္မပတ္တိလို့ဆရာတော်မဆုံးပါဘူးလား။ဒီကျွန်းစီဆရာတော်ဘုရားကြီးဆုံးမသွားတော်မူခဲ့တယ်ဗျာနော်ပရိစ္ဆေသမုပ္ပါဒ်ကိုမသိရင်တရားမသိပါဘူးတဲ့ပရိစ္ဆေသမုပ္ပါဒ်ကိုသိမှာအဲ့ဒီတော့အဲ့ဒီလောက်နည်းနည်းခက်ခဲလာတယ်ပရိစ္ဆေသမုပ္ပါဒ်ဒေသနာဘုရားဟောသွားတာပါဠိတော်နဲ့ပဲဟောခဲ့တာပါပဲယောဂီတို့ဘာနဲ့ဟောခဲ့တာပါဠိတော်နဲ့ဟောကြားသွားတော်မူခဲ့တဲ့ဒေသနာတွေဘုရားပြိဋ္ဌိဘံစံပြီလို့များဆရာတော်တန်ဃာတော်တွေယနေ့တိုင်အောင်မသိရင်ကြွယ်တာကြာပါပြီ။အဲ့ဒီပရိယဒေသနာတော်တွေကြွယ်ကြမယ်ဆိုရင်ယောဂီတို့ဒီကနေ့တရားအားထုတ်မှုဆိုတဲ့ပฏิပတ်တရားရှိနိုင်ပါဦးမလား။တရားအားထုတ်မှုပฏิပတ်တရားမရှိရင်ငြိမ်းချမ်းမှုဆိုတဲ့ပရိဝေဒါကိုရှိနိုင်ပါဦးမလား။ဒါကြောင့်ဘုရားဟောဒေသနာတွေဘုရားသံဟုတ်ကြတော့မူပေမဲ့ဆရာတော်တန်ဃာတော်တွေဟာတန်မတည်ခဲ့ရင်တည်ဆောင်မလာရင်ကြွယ်တာကြာပါပြီယောဂီတို့အေးအဲ့ဒီလိုတည်ဆောင်လာခဲ့တဲ့ဗိဓိကတော်တွေဟာတကယ်တော့အမတန်လေးနဲ့လှပါတယ်လေးနဲ့တဲ့တရားတော်စကားတော်တွေဟာလူတိုင်းနားလည်နိုင်မှာမလားလူတိုင်းလားမနဲ့နိုင်ပါဘူးလူတိုင်းနားမလည်နိုင်ဘူးအဲ့လူတိုင်းလားမနဲ့နိုင်တဲ့ပရိသတ်တို့ပါဒေသနာတော်ကြီးဟာမထင်မပေါ်ဖြစ်ခဲ့တာနှစ်ပေါင်းကမြောင်များစွာပေါ့နော်အေးနှစ်ပေါင်းတရားဝန်ကြီးဒီဘက်ရောက်လာတဲ့ခါကျတော့မှလယ်ဒီစတော်ဘုရားကြီးမြတ်ပရိသတ်သမုပ္ပတ်လင်္ကာလေးတွေရေးပြီးတော့ပရိသတ်လက်ထဲကိုမထည့်ဘူးလားအေးအဲ့ဒီလိုထည့်ခဲ့တဲ့လင်္ကာတွေဟာယနေ့တည်းအောင်ဖတ်ကြည့်မယ်ဆိုရင်တော့မှအချို့ဟာတွေအတိတ်ဘက်ကိုမနှဲစင်းစားယူရပါတယ်ယောဂီတို့စာရီယာအမတန်နှစ်ပါနှစ်ပါတယ်ရင့်ကျက်ပါတယ်နှစ်အားရင့်ကျက်အားကြည့်တော့ညံမမီတော့သဘောမပေါ်ဘူးပေါ့နော်အေးဒီဘက်ခေရောက်လာတဲ့ခါကျတော့ကျေးဇူးတော်ရှင်အကမဟာပန္ဒိတာမဟုတ်ဆရာတော်ဘုရားကြီးပေါ်ပေါက်ပြီလာတော့အမတန်နင်းနေလာပါတယ်ဆိုတော့ပရိစ္ဆေသမုပ္ပါဒေသနာတွေကိုစာမတက်တဲ့ပုဂ္ဂိုလ်တွေလည်းပဲနားလျာလျောင်းစာတက်ပြည်သားပုဂ္ဂိုလ်များလည်းပဲခန္ဓာဉာဏ်ရောက်သဘောပေါက်တဲ့ပေါက်အောင်ဆိုပြီးတော့ဆရာတော်ထိုးထိုးထွန်းထွန်းနဲ့ယောဂီတို့ပရိစ္ဆေသမုပ္ပါဒေသနာတော်ကိုမြန်မာပြန်မဟောခဲ့ဘူးလားမြန်မာနိုင်ငံအတွေ့မိတဲ့နေတိုင်းတဲ့တိုင်ရင်သားပေါင်းစုံအားလုံးသဘောပေါက်နားလည်အောင်မြန်မာလိုဟောခဲ့လို့ဩဒီကနေ့ဟောဒီတရားဟောတဲ့ဘုန်းကြီးဟောဒီတရားနာတဲ့ယောဂီတို့လွယ်လွယ်ကူကူဖြင့်သိခွင့်မရခဲ့ဘူးလားအမတန်ခက်ခဲနေနေလာပါတယ်ဆိုတော့ပရိသတ်သမုပ္ပါဒေသနာတော်ကြီးကိုလွယ်လွယ်ကူကူဖြင့်ဒီခုလိုရဲ့ပိုင်းလာပိုင်းအတွင်းမှာသိုးသလို
Titin telah kuli, tiga yang ada gua. Negara mana bungkan matulu lah, bungkan tulu. Eh, di Rusia juga amatan bungkan tulu. Ya kulu tiari, nanti tiari atau deh. Tuh lo bungkan tuyon lawan itu, jinan ni lu ramah sih bukan, no? Eh, kangkau ne jinan macam itu ada cakau malah nyangkau ya. Di lo nyang sura tiari, tada larun tiabo. Nyang di badia le. Kalau kau sura hati dan awa mau masih bula, yang sura dia di tangan awa mau masih bula, yang dia gama tangan tangan itu mah boleh dia cepat jauh itu. Kalau di perisai mubah ku tuju tuju ni awak share hoja tuar itu, oh di dia ku naya aku abe jauh ini ya alungkan dulu abe. Kalau ku sodok di tengah dan jauh perisai mubah dan bateri tuar dan bateri lu share. Tasha orang api dua de di sana ha, perisai temu bagu mati yang tiada tiba, perisai temu bagu tima, kajam perisai temu bagu di sana belau yeji de sudah gu, sensana tu dan jang juga tu siaroji, cincin kaga caca semua ramu gede no, eh perisai temu bagu mati luar de karamari, tengahnya jadi jukong jukong itu lebih tak ada usir dan menyinai mula. Eh, tak ada usir dan ni ni yang lewat karamari belau be abang ubat na atau nyato lewat ane itu ubat na pih kuduroya nebangku ya nema. Eh, erilu nebangku ya nemi dua jamulu tetapi ni galewat tu tu sada ya atau bu cangju ale nyupuah karamari alung kaya mare. Eri lo kain ni teh ari lo ikut lo cawang juri nyu lara goga yogi lo de ato tulu abe tulu tuni bi tu do lebe cai ni gu suelu cibam. Dijin sura dia ga yogi lo teh teh kapani bare. Kaja atu teh dong lo raga ram oge mana oge mati oge teh calu amala teh calu amala. Kiro teh calu ma teh calu sura teh cadi ala nyan dia ala. Eri tu nyandia perisai temu pada dia aku dia mampu, no? Ini dah jauh pada nasir, jauh pada nasir, surat cah sura la kan nasir. Eri tu pinya senyum ni jolai dek kaje tu temu wah surat kongka cile surat lepas cah la kan awela. Eri lu wibaga ujang cipolare, kasi uru ahara acang dia ujang cipolare. Di jodoh juga kan aji wibaga nasir lu ya bab. Jauh jauh cipol lagi le perisai temu bah yunan wapisau bandar le yunan udalin wibadana shuma dalin yogi lo wibadana shugan le shunyan tebalin me. Ado shugan le shunyan le te dua bi suin yogi lo tu dhamaga le tu dua tu masamu la. Eh, adi ke tu saunai mu tu yogi mia tu yeji dong ni tercela perisai temu bah nale bula. Kajang perisai temu bah nama lain lugu macam si dewu bo, no? Eh, di ro perisai temu bah nale buat siaro biri kata mu mui nau biro, amian nale le sekarang di sewan di sana roji masih zingai bula. Sizing kiri tu siaro biar ini buat ya ya, amian suap biar ini buat ya ya, oh, mulan le biar ini su biro tebas le jauh suan, no? नब्जा सोधी मा तिसा नखुगा लेगु अलवा सोधी मा एंगा तिसे नबागा
ma asa sodi ma. Niya mula ga. Aweza be mula ate mula. Tana be mula. Ate aweza mula jang piso ba ma techa yara la kanda ngava yara. Piso ba tana mula jang onagama baya me. Ke wodongwa ne sodi ma. Pilita wo benaba, kama woka, vivaga woka, pilita wo tumba ka bari bali, kama wo nabaga, vivaga wo shibaga. Kala Tomya Sudima Shinya Lese Sudima Nabate Chichong Chiang Avala Bari Bali Ni Piso Banju Chiang Avala Nabatonga Piso Banjong Chiang Avala Nabali Naga Ju Chiang Avala Galili Ishe Dwego Alwe Chema Tizi Adi Tandrama Lojaoli Alwe Chema Tizi Adi Tandrama Lojaoli Sro Alwe Chema Dwego Yogi Nyasagira Kana Ayedana No? Penem Yule Konem Yubo Konem Yugo Chuzawa Melu Yogi Rekama Kana Ye Ayatana ye, dhyan ye, tissa ye, prasad mopa, ashugan, ashunyan. Alung panam yu. Ke dhira prasad mopa, tina ni ne. Khana bido ayatana yu dhwale jau, no? Ayatana suro nabani ikwethe bo. Nabani ikwethe ma di ma alegao ma tala yire na baare. Paa bawali? Tala yere nago sa taubi seya kana parisa nomba go yogiru dwaya mabo no? Hiro parisa nomba ma nandara parisa nomba kanda parisa nomba gelu namyo kweja beo nale bu yimi jibula? Hiro nandara parisa nomba sura weja pisiya? Tenkara pisiya? Wengyana pisiya? Namruba pisiya? Tala yena pisiya? Hatha Pisiya, Virana Pisiya, Tanna Pisiya, Ubarana Pisiya, Bhava Pisiya, Zati Pisiya. Kehuwe Sompu Dolayao, Toka, Pridhiwa, Toka, Domana, Tubayata, Tamoli, Ewa Mitata, Kiwalata, Toke Khandata, Tamuriya hodi, Tamuriya jang, Dhokha asu vajibhe phipa. Tamuriya jang? Tamuriya sura da chala ajjaun diyala. Dhokha sura? Hilo jing, Bhava ta kulungu chong jing ajjaun ajjo. Ajjaun juwa lelu bhaasi. Bhaama mishiva. Dhajang praisa tamopane loto teya huyu mishiva. Praisa tamo bane lode te ya shiya la.
သူတော့ကိုကိုကိုတန်းပရိစ္ဆေသမုပ္ပါဖြစ်ပေါ်နေတာကိုတန်းတတိမထိုင်တာမသိတာပါပရိစ္ဆေသမုပ္ပါနဲ့လွတ်တဲ့တရားဆိုတာရှိရလားရှိပါဘူးလုံးဝမရှိဘူးထိုင်နေတာလည်းပါလေပရိစ္ဆေသမုပ္ပါပဲအခုထိုင်နေတာလည်းရှိပါဘူးတရားဟောနေတဲ့ဘုန်းကြီးလည်းရှိပါဘူးဒါကြောင့်ပရိစ္ဆေသမုပ္ပါနဲ့လွတ်တဲ့တရားလောကရှိရလားရှိပါဘူးဒါကြောင့် ဒီပရိစ္ဆေသမုပ္ပါကတော့ဘောမပေါက်တဲ့အခါကျတော့ကိုယ်ကိုပရိစ္ဆေသမုပ္ပါဖြစ်နေတာဖြစ်မှမသိဘူးဖြစ်မှမသိဘူးဆိုတဲ့ကဓကရမတွေဝီစီကိစ္စတွေမလာဘူးလားမလာပါဘူးခင်ဗျာရှိကျိုးမသိဘူးဆိုတဲ့ကဒိဋ္ဌိတွေမလာဘူးလားမလာပါဘူးခင်ဗျာဒါကြောင့်ပရိစ္ဆေသမုပ္ပါနားမလည်ရင်ဒိဋ္ဌိဝီစီကိစ္စကိုမပယ်နိုင်ဘူးဒိဋ္ဌိဝီစီကိစ္စမပယ်နိုင်တဲ့မြတ်ဓကရမတွေတခြားကိန်
ဘာရီပဲလှုပ်လှုပ်ဒကာဓမ္မတွေနိဗ္ဗာန်ရပါဘုရားပါဘုရားတို့ပြင်နိဗ္ဗာန်ကိုမရတာကကောင်းမှုကုသိုလ်ကကန့်ွက်ထားလားဒိဋ္ဌိကကန့်ွက်ထားဘုရားပါဘုရားဘုံအပြင်ဘဝဉာဏ်အပြင်ကိုယ်တရဘုတ်တိအောင်ဒိဋ္ဌိကသူ့နယ်ပယ်ဖြစ်နေတော့ဒကာဓမ္မများဒိဋ္ဌိတမ်းမပြုတ်ဘဲနဲ့အာထုတ်ခြင်းတော့အာထုတ်ဒိဋ္ဌိနယ်ကနေကြော်နိုင်မှာဘုရားပါဘုရားဘုံအပြင်ဘယ်လောက်လဲဘ
ပြီးတော့ဒိဋ္ဌိရှိနေတဲ့ကာလပတ်လုံးတရားဓမ္မတွေဘာပဲလုပ်လို့နိဗ္ဗာန်ကိုရပါ့မလဲ။နိဗ္ဗာန်ကိုမရတာတခြားကကန့်ကွက်တာလားဒိဋ္ဌိကကန့်ကွက်တာ။ဒီတော့ဒိဋ္ဌိဆိုတာကလည်းပဲတခြားနားမလဲလို့လားပဋိစ္စသမုပ္ပါဒ်နားမလဲလို့ဒီတော့ပရိစ္ဆေသမုပ္ပါဒ်နားမလဲအောင်ကာကွယ်ထားတဲ့တရားဒီတခြားတရားလားအဝိဇ္ဇာတရားလားဒါကြောင့်တန်ត្រာအစအဝိဇ္ဇာကဆိုတဲ့ဒေသနာပရိစ္ဆေသမုပ္ပါဒ်မှာမရှိဘူးလားတန်ត្រာဘယ်ကစတာအဝိဇ္ဇာဆိုတာသစ္စာသိတာလားမသိတာလားသစ္စာမသိတော့ဒိဋ္ဌိမပြုတ်ဘူးပေါ့ဒိဋ္ဌိမပြုတ်ဖဲနဲ့လှုပ်ခြင်းတလောက်လှုပ်တမရဒီတခြားလားဒုက္ခပဲလားဒါကြောင့်မကတော့ဆရာတော်ဘုရားကြီးတွေဆုံးမထားတာနော်သစ္စာမသိဒိဋ္ဌိမကပုပ်ကွန်ပါလျင်လူတွေစက်ကြနတ်မှာကြမိုးဖျားပြင်မှာဖြစ်တုံပါလေခန္ဓာပြိုကွက်ကုသိုလ်ဆက်ကဖောက်လွဲပယ်ရွာရောင်ရဲတာဒီဆိုတဲ့ဒေသနာစာပိုက်ကလေးတွေဟဟာမကတော့ဆရာများဆက်ဆူထားတာလေအမတန်ဒီနေရာမှာမထီအောင်ဘူးလားမထီအောင်ပါဘူးသစ္စာမသိတော့ဒိဋ္ဌိကွာပါဒိဋ္ဌိမကွာပဲနဲ့ဒိဋ္ဌိတန်းလန်းနဲ့ဒါနလို့ဒါနရဲ့တတိကြောင့်ဒုက္ခတိမရောက်ဘူးလားမရောက်ပါဘူးခင်ဗျာသီလဆောက်တည်သီလရဲ့တတိကြောင့်ဒုက္ခတိမရောက်ဘူးလားမရောက်ပါဘူးခင်ဗျာအဲတရားဓမ္မတွေဒိဋ္ဌိမပြုတ်ပဲနဲ့သမထတွေအားထုတ်လို့ဇံအပင်ချင်းတကိုးနဲ့လည်းပဲသေတော်လည်းပဲဂျမာမရောက်နိုင်ဘူးလားမရောက်ပါဘူးခင်ဗျာဒါနသီလတတိနဲ့စေတဝိရိမန္တမင်းကြီးလည်းပဲမဖြစ်နိုင်ဘူးလားဘယ်တော့ပဲစေကျိုးတဲ့မန္တန်မင်းကြီးဖြစ်လာလားခံလာရတဲ့များနောက်ဆုံးတခြားဖြစ်မှာလားသေမှာလားသေပါပါဘုရားဘယ်တော့ပဲတရားမင်းကြီးဖြစ်နေနေတရားဓမ္မတွေခံလာရလာတဲ့အတွက်တခြားလားသေမှာလားသေပါပါဘုရားဗြဟ္မာမင်းကြီးဖြစ်တော်လည်းပဲသေပါပါဘုရားသေပါပဲနော်အဲ့ဒီလိုအသေးကိုပြန်ပြီးတော့ရတာဟာတရားဓမ္မတွေယခုလည်းအသေးရအောင်မယ်နောက်လည်းပဲပြန်ပြီးအသေးရအောင်မယ်ဆိုရင်ကောင်းပါအောင်မယ်ယခုအသေးရတယ်ဆိုတာကအတိတ်ကတော့မသိလို့မိုက်မားလို့မိုက်ခဲလို့ရတယ်ဆိုတာကတော့တခါမိုက်ပေါ့မှန်ပါဗျာခုလို့ဆရာကောင်းတမကောင်းနဲ့အချိန်ကောင်းအခါကောင်းသာသနာနဲ့ကြုံဆရာကောင်းနဲ့ဆုံပြီးတော့များကျမ်းညမှာချမ်းညသာသနာနဲ့ယခုလို့အချိန်ခါမျိုးလာပြီးတော့ဆုံပါလျက်ကဲနှင့်နောက်တဖန်ထပ်ပြီးတော့အသေးရအောင်မယ်ဆိုရင်ဘယ်နှခါမိုက်ဆရာတော်ဘုရားကြီးကနှခါတော့မမိုက်သင်ဘူးဒီတခါမိုက်ခါကတော့အတိတ်ကမသိလို့မိုက်မဲလို့ဆရာကောင်းနဲ့မတွေ့လို့ချီကျော်လက်ချော်မိုက်ခဲ့တယ်ဆိုတော့ထားလိုက်ပေါ့နော်မှန်ပါပါဘုရားလက်လုံသွားပြီနောက်တစ်ထပ်လက်မလုံအောင်တခြားလို့ရမှာလားအတိတ်ကရမှာမရပါဘူးဘုရားနောက်ထပ်အသေးကိုမရနဲ့ပေါ့မှန်ပါပါအဲ့ဒီလိုအသေးဆိုတာကလည်းတခြားရမှာလားခန္ဓာရမှာမှန်ပါပါပြောဒီခန္ဓာကလည်းတခြားကြောင့်ရတာလားဒိဋ္ဌိကြောင့်ရတာဒီဒိဋ္ဌိဖြစ်နေတာလေတခြားမမြင်လို့လားသစ္စာမမြင်လို့လားသစ္စာမမြင်လို့ပါဘုရားသစ္စာမမြင်တာလည်းပဲတခြားကြောင့်လားအဝိဇ္ဇာရှိလို့သစ္စာမမြင်လို့ပါဘုရားဒီတော့အဝိဇ္ဇာရှိတဲ့မြတ်ကာလပတ်လုံးဒီအဝိဇ္ဇာရှိနေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာဧဝမေတ္တာကေဝလတ္တဒုက္ခခံတ္တသမုဒယဟောတိဆိုတဲ့ဒေသနာမှာ
อวิชชาရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအကြောင်းကြောင့်သမုဒိယအကြောင်းကြောင့်ဒီလိုဖြင့်သမုဒိယအကြောင်းကြောင့်ဒုက္ခအကျိုးဖြစ်တယ်ဆိုတော့ဒုက္ခဆိုတာတခြားရှိတာလားခန္ဓာရှိတာဒီတော့နန္ဒရာမှာအလုံးသောယောဂီတွေဒုက္ခအဝိုင်းကြီးပဲဝိုင်းနေတာပါပဲဘာဝိုင်းဝိုင်းနေတာဒုက္ခဝိုင်းကြီးဝိုင်းနေတာ ไอ้หลุทุกข์อวัญญีอวัญขันยาตะชาจองล่ะติสสาไม่มีรู้ติสสาสรแล้วเป็นมาရှိတာအေးဒါကြောင့်ခန္ဓာဆိုတဲ့နေရာမှာခုနဝိပါကကိုခန္ဓာအကြောင်းနေလည်းပဲနေစီနေတိုင်းပြောထားပြီးတော့ဩယနေ့တော့ဖြင့်အာယတနနဲ့ပရိစ္ဆာသမုပ္ပါခန္ဓာကိုမသိရင်တစ္စာသိပါမသိပါဘူးတစ္စာမသိရင်လည်းမှာတခြားရှိတာလားငရဲမျိုးစီလားမသိပါဘူးဒိဋ္ဌိဆိုတဲ့ငရဲမျိုးစီရှိသည်မြတ်ဘယ်တော့ပဲ တဲ့သွားသွားဓမ္မပြေတဝုံဝုံဝေစခြင်းတရှုပ်ရှုပ်ဆိုလို့တရားဓမ္မတွေအပေပေးလွတ်နိုင်မှာမလွတ်နိုင်အောင်ပဋိစ္စသမုပ္ပါဒ်ကိုနားမလဲလို့မရပါဘူးခဲဒီတော့ယနေ့ကျေးဇူးပြုရမယ်ပဋိစ္စသမုပ္ပါဒ်ကခန္ဓာပဋိစ္စသမုပ္ပါဒ်ပါပဋိစ္စသမုပ္ပါဒ်ခန္ဓာပဋိစ္စသမုပ္ပါဒ်စတယ်နေရာဒီတခြားလားသလားယရဏ ตาลายรณะสะอายตนะบ่อายตนะဆိုတာကตันตระကိုချဲ့တွင်စေတတ်တော့တရားပါပဲตาลายรณะဆိုတော့ဘာပါလဲလို့ပြီးตันตระချဲ့တွင်စေတတ်တဲ့တရားတွေဟာဆက်ဝိုင်းထဲမှာရှိတာလားကိုယ်မှာရှိတာဆက်ဝိုင်းထဲမှာရှိနေတဲ့ခန္ဓာကိုตันตระကိုချဲ့တွင်စေတတ်တဲ့တရားတွေဆိုတာကปริยะตาธนาပါပါตาธนาလဲ ဒီတော့ဒီပရိယသာသနာနဲ့တင့်တယ်နေလို့ရပါဘူး။ဘုရား။ဒီလိုဖြင့်အဲဒီသာလာယတနာဝါစအယတနာဆိုတဲ့တရားတွေကိုယောဂီတို့မြင်အောင်ကြည့်ရမှာပေါ့။ဘုရား။မြင်အောင်ကြည့်ဖို့ကစက်ဝိုင်းနဲ့ကြည့်ရမှာလားကိုယ်ခန္ဓာကိုကြည့်ရမှာ။ဘုရား။တခြားမျက်စိနဲ့ကြည့်ရမှာလားဉာဏ်မျက်စိနဲ့ကြည့်ရမှာ။ဘုရား။ကံမျက်စိနဲ့ကြည့်ရင်တော့ယောက်ျားမိန်းမပုဂ္ဂိုလ်တ္တဝါအကြည့်တန်တဲ့အယူချောတဲ
တခြားတွေမြင်မလားခန္ဓာတွေကိုမြင်မလားအဲ့ဒီခန္ဓာကမဏိကပေါ်တဲ့ခန္ဓာလည်းမဟုတ်ပေါ့မနေ့ဖြစ်မှပေါ်မဲ့ခန္ဓာလည်းမဟုတ်ယခုအကြောင်းတစ်ခုတိုက်ဆိုင်တဲ့အချိန်ကမှပိဿုပ္ပန်တဲ့တဲ့ပေါ်တဲ့ခန္ဓာဒီတခြားခန္ဓာလားပိဿုပ္ပန်တဲ့တဲ့ခန္ဓာလားပရိစ္ဆသမုပ္ပါခန္ဓာလို့မခေါ်ဘူးလားအဲအဲ့ဒီပိဿုပ္ပန်တဲ့တဲ့ပရိစ္ဆသမုပ္ပါခန္ဓာကိုယောဂီတို့မြင်သွားပြီဆိုရင်အတိဉာဏ်နဲ့ဒိဋ္ဌိမပြုတ်ဘူးလားเอออติญญาณเนี่ยเดฏิปยุตเลยสว่าตะชาเดฏิล่ะตักกายะเดฏิล่ะผิดปอลาแก่ได้ขันธ์อาโกญานเนี่ยแม้เก่ง5บาเนี่ยกัดจิไล่ได้กัดจรขันธ์อาก็ตูตบอดิตูไม่ส่องมุล่ะครับครับโลกิขันธ์ตบอก็ตะชาปะล่ะอนิจจาปะมาครับครับกัดดิรอนิจจาดิเมล่ะสว่าทุกข์ก็ไม่ปะอูล่ะครับครับหาตะคะอนัตตาก็ไม่ปะอูล่ะครับครับปัตตุบาก็ไม่ปะอูล่ะเออดิโลภิเอริโลမြင်တာတခြားနဲ့မြင်တာလားညံနဲ့မြင်တာအဲ့ဒီလိုညံနဲ့အိဋ္ဌဒုက္ခအနတ္တတွေကိုမြင်ပြီဆိုရင်တခြားညံရတာလားဝိပဿနာညံရတာเอဝိပဿနာညံယခုလိုတမနဲ့လောက်ကလေးရတာဟာမမြင်တဲ့ပုဂ္ဂိုလ်အနှစ်တရားနေရတာတဲ့မြတ်ပါတယ်လို့ဖယားမဟောဘူးလားဟောပါဘူးခင်ဗျာသောသဝိတ္တနာဇိဝအပ္ပန္နဥရိယပညာဆိုပြီးဓမ္မပဒဖယားဟောတာတာရှိတာပဲเนาะအဲ့ဒီတော့တမနယ်ကလေးဖြစ်ပြက်ကိုမြင်ရင်မမြင်တဲ့လူအနှစ်တရားနေရတာလည်းမြက်တယ်ဆိုတော့ယောဂီတို့ဒီကနေ့ဒီနေရာဒီဌာနရိတ်တာကိုလာရောက်ပြီးအာထုံနေတာကမမြင်ဘူးလားမြင်ဖို့မြင်ဖို့အာထုံတယ်မြင်လဲမြင်ကြမယ်ပေါ့အဲ့ဒီလိုမြင်ဖို့လဲအာထုံတယ်မြင်လဲမြင်နေကြပြီဆိုရင်လူဘဝမှာတမနယ်ကလေးအသက်ရှင်ရတာမမြတ်ဘူးလားလူပြေကျိုးနှက်သွားပါပြီအဲ့ဒီလိုမြတ်မမြင်မဲနဲ့မြတ်ဝါပစ္စံမတိပြက်နေမြဲပေကြမယ်ဆိုရင်တခြားသွားမှာလားအပေသွားမှာလားပေသွားပါဗျာဒါကြောင့်အလုံးသောယောဂီတို့ဤခန္ဓာတ attva တို့ဤနေမြဲအင်အပေလေးပါလို့မဟောဘူးလားဟောပါတယ်ဗျာဆရာတော်မကြမကြဆုံးမထားတာပဲနော်တ attva တို့ရဲ့နေမြဲအင်အပေလေးပါဆိုတော့မိမိရဲ့အိမ်ပိုင်အိုးပိုင်အိမ်ပိုင်ဟာတခြားလားအပေလေးပါလားပေသွားပါဗျာဒါကြောင့်လူဘဝလူလောကဆိုတာအကြောင်းအကျိုးတိုက်လို့တာရင်ခိတ္တခဏအလေရောက်ကြတဲ့ဧည့်သည်သဘောပါပဲမှန်ပါပါဘုရားအဲ့တော့ကိုယ်ရင်ကို
ကိုယ်ပိုင်အင်ကိုပြန်ရရင်တက်တာပါမလားမပြန်ပါဘူးခင်ဗျာကဲဒီတော့ယောဂီမိတွေဖားတွေဆွေတွေမျိုးတွေဟုတ်လားပြန်ပါလားမပြန်ဘူးလားမပြန်ပါဘူးခင်ဗျာမပြန်ရင်ဒီဘဝအာထုတ်ဝမယ်တရားကိုအပြတ်တန်အာထုတ်ပါမပြန်ပါဘူးခင်ဗျာဘယ်ရမှာလားအပြတ်လောက်ရမပြန်ပါဘူးခင်ဗျာဒီတော့ကိုနေ့အသက်မငဲ့ကွယ်ရစ်စက်နိုင်ရမည်ဆိုတော့ဟုတ်လား อายุเจเจอเยคันกันอัตตาปิลงละวริยะซวยปิตินปิอลุลุโกอเยไม่จีบูล่ะเยไม่จีบูครับอลุลงไหนโมอั่วนีลันสีกันโกเสียรอจีไม่ฮ้อบูล่ะฮ้อครับเอ้ฮ้อไอ้หอจาระโมเดทีตนาใต้มิมิโตกะนี่ปิรออายุเจเจอเยคันกันซวยปิอัตตาปิลงละวริยะโกเสียรันตินปิรอโกเนอัตแมงแก่กล้วยเย่เย่เส็ดๆคลีอัตถุไล่มั้ยสุยิน လူကျင်တဲ့မိတ်ညံပူညာနိဗ္ဗာန်ကိုပေမရမှာလာရခုမျက်မှောက်ပြုရမှာပါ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 အဲ့တော့ယောဂီတို့ဘလောက်အားရှိစရာကောင်းလဲရှင်းပြီနော်ကဲဒီတော့ကောင်းပြီအဲ့ဒီနီလန်စေကန်းကိုသိနိုင်မှုအတွက်ကိုသာလာယတနာဝါအာယတနာ၆ပါးအကြောင်းကိုဒီနေ့ကျေးဇူးပြုပါမယ်ပါပါပါအာယတနာဘယ်နှပါးရှိဒီတော့အာယတနာဆိုတာတခြားလားတန္တရာချဲ့တဲ့တရားလား အဲ့တော့တန္တရာချဲ့တဲ့တရားကိုမိမိတို့ကိုယ်ယံသူကိုမြင်အောင်ကြည့်ရမှာပေါ့နော်ကဲဒီတော့စာလို့ပြောလိုက်တဲ့ခါကျတော့စက်ခာယရဏဘာပါလဲနောက်တခါသောတာယရဏဂာနာယရဏဇိဝါယရဏကာယယရဏမနာယရဏအာယတနဘယ်နှပါးအဲ့ဒီအာယတနချောပါးကဆက်ဝိုင်းနဲ့ရှိတာလားကိုယ်ရှိတာ လူပြေကိုရှိတဲ့အာယတနတွေကစက်ခာယရဏသောတာယရဏဂာနာယရဏဇိဝါယရဏကာယယရဏမနာယရဏတို့မြေစက်ခာယရဏဆိုတော့တခြားလားမျက်စိမျက်စိပါဗျာသောတာယရဏဆိုတာကဂာနာယရဏကဇိဝါယရဏကကာယယရဏကမနာယရဏက อายตนะปนะปาเอริอายตนะ6ปาကိုအတွင်းอายตนะ6ပါလို့မခေါ်ဘူးလားမခေါ်ပါဘူးအတွင်းอายตนะ6ပါရှိသလိုအပြင်อายตนะ6ပါမရှိဘူးလားရှိပါတယ်อายตนะဆိုတဲ့ခေါင်းစဉ်အောက်မှာ7ပါလို့တရားဓမ္မတွေဒေသနာမှာမလာဘူးလားမလာပါဘူးဒီလိုဖြင့်ယခုပြောနေတာကအတွင်းอายตนะ6ပါအတွင်း6ပါရှိရင်အပြင် 6ပါရှိမယ် แกดีတော့အပြင်6ပါးကရူပါယောတတ္တာယောခန္ဓာယောရတ္တာယောဖုဒ္ဓပါယောဓမ္မာယောဘယ်နှပါးအဲ့ဒီ6ပါးကအတွင်းလားအပြင်လားအပြင်ပါရှိတဲ့အရာတွေပေါ့အဲ့ဒီအပြင်ပါရှိတဲ့အရာတွေဒီအပြင်อายตนะ6ပါးလို့မဟုတ်ဘူးလား ဒီအပြင်อายตนะ6ပါးလေယောဂီတို့သိရအတွင်းอายตนะ6ပါးလေအဲ့တော့အတွင်းอายตนะ6ပါးကတခြားရှိတာလားကိုယ်မှာရှိတာကိုယ်မှာရှိတာဒါကြောင့်တရားရှာရင်ကိုယ်မှာရှာရပါတယ်တရားရှာရင်ဘယ်မှာရှာရှာတော့ဘုရားကြီးမိန့်သွားတာဗဟေတရားရှာရင်ဟေးတလံမြလောက်သောခန္ဓာတွေရှာကြအလေးချင်းအပြင် 35-40 မရှိဘူးလား အဲ့ဒီခန္ဓာထဲမှာတခြားရှိတာလားတရားရှိတာတရားရှိတာကိုယ်လံနဲ့ကိုယ်လံဘယ်နဲ့လံလံရတလံမြလောက်သောခန္ဓာအလေးချင်း 35 အဲ့ဒီလောက်ရှိတဲ့ဒီခန္ဓာကြီးထဲမှာတခြားရှိတာလားတရားတွေရှိတာတို့ပြီးယောဂီတို့ရှာရမယ်ဌာနကဘယ်နှဌာနကဲမြန်မာလိုပြန်လိုက်တော့မျက်စိနားနှာခေါင်းလျှာကိုယ်စိတ် 6ပါး မျက်စိဆိုတော့စက်ခာယရဏစက်ခာယရဏဆိုတာမျက်စိအကြည်ပေါ့စက္ကုပတာရမျက်စိအကြည်မျက်စိအကြည်ဆိုတာဟာမဟာဘုံ၄ပါးကိုကြည်လင်စေတတ်တဲ့သဘောမရှိဘူးလားရှိပါပါဘုရားဩမဟာဘုံ၄ပါးအကြောင်းလေယောဂီတို့သင်တန်းထဲမှာပါသွားပါပြီနော်ပထူရဲအာဘောရဲဝါရောရဲတေဇောရဲပေါ့နော်အလုံးဓာတ်ပဲနှစ်ပါး အဲ့တော့အဲ့ဓာလေးပါးကတကယ်လုံးတကယ်လုံးဘယ်နေရာပဲကင်ကြည့်ကြည့်ဓာတ်ပဲနှစ်ပါးရှိ။၄ပါးပဲရှိမှာဆိုအခုမျက်လုံးဆိုတော့မျက်စိဆိုတော့လည်းမျက်စိမှာဓာတ်ပဲနှစ်ပါး။၄ပါးပါ။တမူကမျက်စိဆိုတာကတမူကပညာပဲ။
မျက်စိရှုရမှာလားဓာတ်ရှုရမျက်စိရှုလို့မရဘူးနော်ဘာကြောင့်လဲဆိုတော့မျက်စိဒီပြညာနဲ့ပြောတော့ဘာပြညာတမောဟပြညာခေါင်းကားခြေလဲမျက်စိပါဇက်ပါညာစသည်မြင်ဒီလို32ခုထားတာနာမည်မဲ့ထားတာကစတဲ့မှာတမောဟပြညာလို့မသိဘူးလားအဲ့တော့ပညာသည်ဝိပဿနာရှုလို့ရပါဘူးဆိုတော့ပညာသည်ယောဂီတို့သင်ကြားရမှာပေါ့သိချရမှာပေါ့ပယ်လို့ဖြစ်ပါပယ်ရင်သူ့ကိုပယ်ထားရင်ဘယ်မှာရှုလို့ရမှာလဲရပါမလားအဲ့ဒါကြောင့်မလို့မျက်စိဆိုတာတခြားလားပညာတို့ပြအဲ့မှာဓာတ်၄ပါးကပရမတ်ပေါ့၄ပါးသဘောလေးကပရမတ်၄ပါးသဘောပရမတ်ဆိုတာကတော့၄ပါးသဘောစီတခြားလားယုတ်တရားလားယုတ်ဟာရုပ်ပိတိရူပံဆိုတော့ယုတ်ဒီတခြားတရားလားဖောက်ပြန်တဲ့တရားလားဖောက်ပြန်တဲ့တရားကပရမတ်ပေါ့မျက်စိဆိုတာကပညာမျက်စိဆိုတာကပညာပါပဲ၄ပါးသဘောကပရမတ်၄ပါးသဘောကဒီတော့ဝိပဿနာရှုတဲ့ယောဂီတွေပြိဿသမုပ္ပါမှာပညာပရမတ်ပညာပရမတ်ပညာပရမတ်တခါတည်းဒီလိုကွဲပြားသွားမယ်ခွဲသွားမယ်ဆိုရင်တရားရှုတဲ့နေရာမှာမလွယ်ဘူးလားအဲ့ဒီတော့ခက်ခဲနေတဲ့တရားတွေလွယ်ကူအောင်ဆရာတော်ကြီးမိန့်သွားတာပါပဲယောဂီတို့ရှင်းရောရှင်းလားဒါဘုန်းကြီးတို့ညံနေတလုံးမှမဟောနိုင်ဘူးဆရာတော်ဟောတာမှတ်မိတဲ့များကိုကျေးဇူးပြုနေတယ်လို့ယူပါယောဂီတို့ရှင်းလားကဲဒီတော့ခုနပြောတဲ့မျက်စိဆိုတာတခြားလားပညာအဲ့တော့နားဆိုတာလည်းပဲတခြားလားဓာတ်လေးပါလားနားဆိုတာသူ့နာမည်မဲ့ထားတဲ့နော်နာဆိုပြီးတော့ပုံသဏ္ဍာန်သူ့အနေနဲ့သူနာမည်ထပ်ခွဲလိုက်တော့တမောဟပညာပဲ။ဘာပညာ?တမောဟပညာ။သို့တော့နာဆိုတာလည်းတခြားလားနာမည်မဲ့ထားလား?နာမည်ပညာ။နာမည်နဲ့ပြောတော့နာမပညာမဖြစ်ဘူးလား?ဖြစ်ပါဘူး။ဒီလိုဖြစ်ရင်အဲ့ဒီဥစ္စာပုံသဏ္ဍာန်နဲ့ပြောတဲ့အခါကျတော့နာပုံသဏ္ဍာန်ကိုဒီလိုခေါ်ပါလို့ဆိုတာလည်းတခြားလားတမောဟပညာ?တမောဟပညာ။အဲ့တော့ပညာရှုရမှာလားပရမတ်ရှုရမှာလား?ပရမတ်ရှုရ။အေးဒီလိုဖြစ်ရင်နာဆိုတာကပညာ၄ပါးသဘောကပရမတ်နာဆိုတာကပညာ၄ပါးသဘောကပညာလို့ပြင်နှာခေါင်းဆိုတာကလည်းတခြားလားဓာတ်၄ပါးလားဓာတ်၄ပါးအဲ့ဒါလို့ပြင်နှာခေါင်းဆိုတာကလည်းပညာ၄ပါးသဘောကပညာလျှာဆိုတာလည်းပညာပဲလျှာလို့နာမည်မဲ့ခေါ်ထားတာလျှာဒီပုံသဏ္ဍာန်လျှာမှလို့တရားဓမ္မတွေမခေါ်ဘူးလားအဲ့ဒီလိုလျှာလို့ခေါ်ထားတာဒီတခြားလားပညာတရားလားဒီလိုပြင်သူ့မှာရှိနေတဲ့ဓာတ်၄ပါးသဘောတဘာဝကတန်လင်ပရမတ်ဓာတ်၄ပါးကတန်လင်ပရမတ်တဲ့ကိုဆိုတာဟာတကလုံးတစ်ထလုံးပြန့်နှံ့ပြီးမတည်ဘူးလားကိုမှလည်းပဲဓာတ်ပဲနဲ့ပါဘုဒ္ဓယုတ်၄ပါးဓာတ်၄ပါးအဲ့တော့ဓာတ်၄ပါးလည်းပဲတခြားလားယုတ်တရားလားယုတ်တရားဒီယုတ်တရားတွေသိမြဲတယ်ယုတ်လားမမြဲတယ်ယုတ်လားမမြဲတော့ကြောင့်သူဒီတခြားလားဖောက်ပြန်တဲ့သဘောလားအဲ့ဒါကြောင့်မို့လို့ကိုဆိုတာကပညာလေးပါးသဘောကဓာတ်ပရမတ်ပေါ့ဒီတော့ကောင်းပြီဒီမှာစိတ်ဆိုတာကတော့နံပေါ့စိတ်တရားဌာနဒီမနောရိယဝတ္ထုကိုမမီးဘူးလားဒီတော့မနေရမနောဟရိယဝတ္ထုဆိုတာကတော့ဒကာရမတွေဓာတ်လေးပါးပဲမနောရိယဝတ္ထုကသူထောက်ပြတဲ့သဘောကလည်းကွနသူ့မှာမရှိဘူးလားအဲ့ဒါကဓာတ်လေးပါးရဲ့ပရမတ်သဘောပေါ့မနောရိယဟူတုကိုမိပြီးဖြစ်ပေါ်တဲ့စိတ်ကြတော့တခြားတရားလားနံတရားလားနံတရားပါဒီလိုဖြစ်ရင်အလုံးခြုံကြည့်လိုက်တဲ့အခါကျတော့ဒီ6မျိုးမှာမနောရိယဝတ္ထုလို့ယူလိုက်တဲ့တဲ့ဒီပိုင်းအလုံးဒီတခြားတရားတွေလားယုတ်တရားတွေလားမနောရိယဝတ္ထုကိုမိ၍ဖြစ်ပေါ်တဲ့စိတ်ဒီတခြားတရားလားနံတရားလားနံတရားပါပေါက်လိုက်တဲ့အခါကျတော့ယုတ်နဲ့နံပဲရှိပါလားရှင်းပြီနော်ဘာလဲပါပဲရှိအဲ့ဒီတော့စက္ခာယရဏလို့ဆိုလိုက်တဲ့ဒီမှာမျက်လုံးကြီးတစ်လုံးကိုယူလို့မရပါဘူးတဲ့စဆက်ကတော့လည်းပဲသေးသေးချာချာစာပေမှာရှိတာပဲနော်ဆရာတော်ဘုရားကြီးလည်းအကျဉ်းချင်းခါကအထက်တက်တက္ကရာမတွေဆုံးမထားတာပဲနော်အဲ့တော့ဒီစက္ခာယရဏဆိုတာမျက်လုံးကြီးတစ်ခုလုံးယူလို့ရပါဘူးမရပါဘူးဗျာမျက်လုံးရဲ့အလဲကောင်မှာမဟာပုပ်၄ပါးကိုကြည်စင်နိုင်သောအလွားလေး9လွားလောက်ရှိတဲ့အကြည်တောင်းကောင်ပမာဏတဲ့အကြည်ဓာတ်သည်ရူပယုံထင်းစေနိုင်တော့အကြည်မရှိဘူးလားရှိပါပါဘုရားအဲ့ဒီအကြည်တက်ဒီမဟာဘုံ၄ပါးကိုကြည်စေနိုင်တဲ့စွမ်းရည်တက်ဒီရှိတော့တော့သူဒီလဲတခြားတရားလားယုတ်တရားလားရှိပါပါဘုရားအဲ့ဒါကိုစက္ခုအကြည်လို့မခေါ်ဘူးလားမခေါ်ပါဘူးဘုရားတို့ဖြင့်စက္ခုအကြည်ဒီဆယ်ဝိုင်းထဲမှာရှိတာလားကိုယ်မှာရှိတာလားကိုယ်မှာရှိတာပါဘုရား
Kau masih ni dek sejuk aku cidi, tercari ala, yau dia ala. Oh, kau si dek nyesi, kau seku kau, yau lu tidak jalan di bawah ni, tercari ala, tak kaya dedi dia. Parisi ada muka, putar lagi jauh biru. Tu siapa mai ciri ujang kau, cida, atinya ni mati bula. Kau nyesi, jauh lu kau tidak jalan di bawah ni, dekara mari, dekara tak kaya dedi dia be. ก็เมื่อที่จองกูตีได้สุดาจะช้ามีนุล่ะยุ่งมีนุล่ะทีนี้ที่ยุ่งเท่ามางาไปเอล่ะยุ่งเท่ามางามาปากลุงงาเรามาเอายุ่งไปเอล่ะยุ่งดีเลยงาหกเอล่ะงาดีเลยยุ่งหกเอล่ะเอร่าแต่กายที่ดีดีแต่งลีเจลพิชกตัวลุไม่ยากบุล่ะเออไอ้ลูกตีเนี่ยพิชกตัวลุตีเนี่ยพิชกบิลุ อ่ะพวกนี้เนี่ยพิชไล่เด็กอะไรมาดีคนนี้คนละคนนี้ด้วยมาดีไปเลยลูกจีนเนี่ยไม่เนี่ยพูนี่ไม่อยากไหนมูลาเอร่าเจ้าที่กันนี่อเมริกาเชิงกองกากองคนกองหาได้บรรสุดเดียหาที่กันเราอเมริกาเนี่ยเขยเกตติมูเดียว่าเป้ทุกตัวนี้มันแล้วมันเสียมันเนี่ยตัวเด็กขาดเจ้าเด็กอะไรมาดีเวลาละนี่ละถ้าเจ้าเนี่ยมันดีเอาเวมูอันนี้เลยว่ะ แต่ยาอโลโลเดปกูเรตัวนี้ก็เลยเว้ยที่เราเตะมาเล่าเดปกูเรตัวนี้แบบไม่ใช่ว่าบุในแบบที่อภิวัตมาตัวละอโลตมาตัวละเอริโรยกูดีเมื่อสิเนปัตเตบิโรจูจาวนี่กูตีตัวเด็กขาดเจอเอร่าเด็กกูมีเอาเด็กชาลูอามาละจีอามจีอามเมื่อกี้เป็นบ้านเนี่ยจีอามเมื่อกี้งาบกับบาริเล่ตามาเดทีตามาเต็งกับบ้า นามาวายมะนามาตติตามาตมารีแม่กินเป็นป่ะที่แม่กินกูเสียรพยาจีไม่ดูอะไรล่ะโลกีแม่กินเลยมาขอบูล่ะวิปัสสนาแม่เลยมาขอบูล่ะเป็นสิ่งที่กามแม่มาขอบูล่ะแม่ชีวีมาขอบูล่ะเอ็ดดิลูตุมีลีดเนี่ยตุขอบีแม่น้าสุนอองารุอาตุมีเดียดีงาบาเบลูน่าเลวุยมจีบูล่ะ ไอ้รถนั่นไม่ได้ไม่ใช่รถบูดูร้านนี่เนี่ยรถเต็นท่าบ้าพระเจ้าลูกเสียรถยนต์ท่าบ้าอันนี้เจ้ามาตีสิอันนี้เจ้ากูมาท้าลูกไม่อยากบุตุดาวะที่อาตาวก็โอ้ทารีตีมาท้าลูกเจ้ามาท้าลูกยาบ้าเออไอ้รถเจ้าทารีตีทารีสุดรถการบ้านเปรียดตาดนามเกี่ยมูละ ไอ้เจ้าแม่ทารีบอกมาตีดีใจใจเนี่ยไม่กินงาบ้านจีไรเด็กขาดเจอเมื่อสี่เมียมาละจีเมียมาเมื่อลงยี่ตัวเมียมูมูลกูจีตะกลิ้วเมียไอ้รู้จีตะกลิ้วเนี่ยเนี่ยจีไรเด็กบูดายุลีบากูจีดีไหนนอร์ชาดูยามาละยูดูยาเบยูมาเนี่ยเด็กการมาดีเมียเรยูละมันเมียเรยูละชันตาเรยูละเสียเรยูละ อสูยาเรยูละอสูมายาเรยูละไอ้รู้อันนี้จะดูกันนั่นจ้ะที่รู้เล็กขนาดตัวมากูมีอะไรกี่สูเรก้าเกยยกิรูเนี่ยมันเกยมูละไอ้รู้เนี่ยสุดาจะชาละไม่กินงาบาละไอ้รู้ไอ้รู้ไม่กินงาบาเนี่ยจริงยกเลยยกูปัญชาติเนี่ยเลยนั่งกูปัญชาติโดนมันได้ยาบุละยกเนี่ยนั่งกูปัญชาติเลยเด็กก็จะรู้นามรูปบ้าปริศรานี่ไม่ยาบุละ ไอ้ก็รู้ยกูไปเช่าที่เลยข้าเจ้ารูปบ้าปริศรานี่ไม่ยาบุละนั่งกูไปเช่าจีเด็กข้าเจ้านามาปริศรานี่ไม่ยาบุละพอที่ปริศรานี่ว่าอยู่นั่งกูไปเช่าไปดูที่ไหนยกิรูลูยิ่งยาวบีบอข้าเจ้านี่เรนาวกะบลูลาเลสรอละนามรูปไปปริญญาดีอริยาตาวกะตานาทีเก่งสิอุตริกเรียนดีนี่เรนาวกะตายอยู่พุ่งมีเจ็ดทายาวะเลยที่บารีโรลีเลยยาบุบาเลยเนาะ นามรูปไปปริญญาดิอริยตาวกัตตานาติเก่งสิอุตริกเรณียันดีนามรูปไปสระยูนันนั่งกูปัญชาบิดอติดิสิดอเรอริยตาวกัตตาอริยเดวิตาวกัตโรดีเดบามาเทลาวติชาหรีลูนิจามลูโรบูเดติชาหรีชาหรีจามลูติชาจิอามาลายูนันกูเบจิอาทุกอย่างยุคเอริยูนันกัติชาจิอามาลาปฏิเสธมุบายูนัน ปริศนาตัวมุบายยุ่งนั่งงูมีนอเดชัยนี่ยาละละนามรูปบาปริศนาเนี่ยยาละที่เราดียุ่งนั่งลีบายยุ่งนั่งปฏิเสธตัวมุบายยุ่งบายยุ่งนั่งปฏิเสธตัวมุบายยุ่งนั่งงูมีไรตัวเลยเป็นเสียปริกันเนี่ยไม่เอาละ
จิตุญญาไรเดยกิโรเอริโยยกิโรจิณีเดงัญญังงาบะเนจิณีเดอุมาเมสิอิจิยุคนามะผิดผิดนาจิยุคนามะผิดผิดเบยุคเบนันเบยุคโกเบจิจิเบนันโกเบผิดผิดนาวซงนอเลขณาดิมะบ่อวุล่ะบ่อได้ครับบาเลขณาดิปะมะเลยโซยิงอเนยสะเลขณาทุกขะเลขณาอนัตตะเลขณาดิเลขณาดิมะปะวุล่ะเอริเลขณาดิปะละตะชากะปะดาละอชุกังกะปะดา ยุคก็เลยไม่ปะวุล่ะนานก็เลยไม่ปะวุล่ะเอ้อล่ะกูยุคตัวนานโนก็นี่ตัวกูจี้บาลูปะเลยแต่กามะกูก็ไม่จี้เงียนมาเออไอ้นี่โหลจี้ตาติชาเนี่ยจี้ตาแล้วแม่เก่งงาบาเนี่ยจี้ตาแม่เก่งงาบาเนี่ยจี้ไล่ไปสรุปตะชาญญ์ยะดาล่ะลักษณะญ์ยะดาอ๋อลักษณะญ์ยะเองแต่กามะนี่ลูกพี่โจ่นับไปบ่ ไอ้นี่โหลลักษณะญาณยะไปဆိုလို့ရှင်ယောဂီเนี่ยပေါ့လို့တော့မရတော့ဘူးစัจจามရှိအာထုံမှာပေါ့ဘယ်လိုအာထုံอ่ะစัจจามရှိပါဘူးညက်စွာဘုရားကအာထုံဘုရိယဘုဘယ်နှပါလျောင်းထိုင်ရက်သွားအဲ့ဒီ၄ပါးလုံးနဲ့အာထုံမှာတဏှေကုံအာထုံလို့ရမှာထိုင်မှုတစ်ခုတည်းနဲ့အာထုံတဏှေကုံထိုင်နိုင်မှာ ရဲမှုတစ်ခုတည်းနဲ့အာထုံတဏှေကုံရက်နိုင်မှာရှောင်းမှုတစ်ခုတည်းနဲ့အာထုံတဏှေကုံရှောက်နိုင်မှာဒီလိုဖြစ်ရင်ထိုင်တဲ့အချိန်ထိုင်လိုက်ရက်တဲ့အချိန်ရက်လိုက်ရှောက်တဲ့အချိန်ရှောက်လိုက်ပေါ့နောက်တစ်ချိန်ဟာလျောင်းနေအခုတရားချိန်ခုဒီမှာဘယ်နဲ့ချိန်ပေးထားတာလဲလျောင်းနေအချိန်မပါဘူးเนาะတတိထယောဂီတို့ပါလား เออเราไม่แท้ไม่เปล่าเนี่ยลีเนาะไอ้တော့ดีเลี้ยงเนี่ยเฉิงแท้โหลတော့ไม่ไก่วุทีเน่ไม่ไก่ပါဘူးခင်ဗျာนี่เลยเส้นน่ะ၄ဝက်เฉิงไอ้อริยะบุคคลนี่เนี่ยชุบ้านเองเนาะตึกก้าวมาโหเนาะไอ้เปล่าไอ้ก้าวมาไม่เลื่อยวุไม่เลื่อยวุหรอล่ะไอ้တော့กูเลี้ยงเนี่ยเฉิงจ้ะတော့แลเลี้ยงเนี่ยชุบ้านมุเนี่ยไม่เลี้ยงอ่ะวุล่ะไม่เลี้ยงครับเออถ้าก็တော့ญาไอ้สาวนเนี่ยเฉิงจ้ะတော့ชุบ่เปล่
ไม่เลี้ยงว่ะบูเนาะทายเนี่ยอาโทเสี่ยวอาโทเย่อมูยาเรอาโทว่ามาทุกตัวไอ้เช่นเนี่ยอาโทไปดูซาเรเช่นอามทูรู้เลยมั้ยพี่บูเสี่ยวก็ฮาระซาเรคำฮาระต้องจองเลยเสี่ยวไม่เต็มมูละเต็มนะเว้ย หาละต้องจองเนี่ยคำหาละต้องจองน่ะกูเนี่ยชุ่มมันหมูไม่ใช่แต่ชาพี่มาละจ้วยติ๋นมาละจ้วยติ๋นมาครับจ้วยติ๋นตันเนี่ยขานาเนี่ยใส่มาเลยจ้วยติ๋นบาสุบาพี่มาไอ้ดอกคนน่ะเซ็งว่ากันยกได้ขาเจอออดีโลทําเลยซวนเลยพุงไปต้องจองเนี่ยฉิงคามาดีโลเนี่ยชุ่มมันหมูไม่ใช่โลชิงยกไปดูจ้วยติ๋นตัวมาบ่ ไอ้ที่เราช่วยมันเนี่ยเอาเลยคนน่ะสัจจะไม่ใช่เอาส่งต้องเอาเนี่ยยังเลยไปเช่าลูกมาละชิวอ่ะไอ้ที่เราชุนดีเลยเสียรพี่อาจิตินทาราเบ้ไอ้เรากูก็นั่งมาไล่ลานายนู่นแต่ฮ่าฮ่าตัวเราบ่เสียรก็มูลิมูจูตันนี่จะชุนได้ลูกสิบริกุมายาตุดังกูเท่าวิโรมห้องเก็บบุระมันเนี่ยอาทุยงี้เนี่ยนี่อาทุยงี้ไอ้ที่เราอามากันเนี่ยฮอบฮาเลยแค่เนี่ยอามากันเนี่ยฮอบฮาเลยเนี่ย ไม่อยากพูดดีพูดสวยหน่อยแต่การมาดีกูเนี่ยอยากทำบ่เชี่ยวเชี่ยละเสียรพี่อาจารย์เอริอพยพเรียนเกี่ยวกับเราหมดลูกเลยไอ้ใจลูกตัวละเอริใจลูกตัวดีด้วยจังเสียรแต่การมาดีแต่ดอกไม่จุ้ยมูละใจจังพงศ์เสียรอัดตัวเดนยากาโรฮัลล่ากูเนี่ยแต่งเด็กตัวตัวไปดอกอุตัยบาร์เลยพอเวลากูมาเสียรดีนี่เนี่ยอัดตัวละผมมาชี้เด็กปกติมีรอเลยไปดีลูกไปอัดตัวละ ส่งดาวมาไปเอาเส้นพงศ์มาพงศ์นะไอ้มาชีเดมุกุเดการมาเรื่องส่งโฮเทลปูเดลูโรพงศ์บุตรได้ยาบาร์เลยโอ้ดูเสียรจีดีลูอาตัวดัวลูดัดดัวลูจุ้ยนะไอ้เราคุยชีนี่เดียวกี่เลเวลเสียรจีกันนี่เป็นเด็กยาตัวละกูไล่อาตัวอินเลเวลไม่ยากไหนมูละไอ้เราคุยยกิดูเดตระเดียอาจีจีเบ้อาเดเสียมาเก้ามูละเอออาเดเสียเก้ามาสุดโอชิงกูเสียรพี่ตาเร นิลันดีขณะปริศาตมุบานนาเลบุบาเบเอร์ขณะปริศาตมุบาปอดเอทานาปนเอทานาแค่ที่เราอายะตนาเนี่ยเดียวเราเสกขายะตนาต่อตายะตนา
Kana Yerana, Singwa Yerana, Kaya Yerana, Mana Yerana, Idana Banaba. And I will Yamalu Dolado, Miesi, Na, Naka, Lea, Ko, Sik, Penemu. Kajan Gona, Miesi, so that Dita Kulungo, Yulu Yava. Taliba, which he be around at the Ben Ham, Miesi, so that Yodiala, Nandiala. Yodiala, so that be Taliba, eh? ရှင်ရောရှင်လားရှင်တော့ယုံကြည်ကိုတက္ကရမတွေရေးတွေပါတယ်ညီတွေထည့်ပြီးဖွဲ့ခဲ့စလဲနေပြီးတော့ဘဘူးဆရာအထုခိုင်းတဲ့ဥပမာကိုပြလိုက်တော့အော်မျက်စီဆိုတာလည်းပဲဓာတ်ပဲနဲ့ပါနားဆိုတာလဲအဲ့ဒီတော့နားဆိုတဲ့ဓာလေးပါမှာလည်းပဲတက္ကရမတွေဒီနားကြီးတစ်ခုလုံးကိုယူလို့ရပါဘူးဟိုးနားလဲကောင်းပါလားနားစီလေးဆိုတာမရှိဘူးလားဒီတော့ဘုရားယုံလေးပါကိုအကြည်တက်ကလေးပေးနိုင်တဲ့ဒီအရာလေးဒီတခြားလားတောတာပတာရာအကြည်လားအဲ့ဒါဒီတခြားတရားလားယုတ်တရားလားယုတ်တရားပါဘုရားခလိုပြင်း၎င်းဆိုတာလည်းပဲဒီတစ်ခုလုံးကြီးကိုယူလို့ရပါဘုရားဟိုး၎င်းရဲ့အလဲကောင်းပါဒီစိတ်ခွာတန်တန်ရှိတဲ့เนาะအရာလေးတစ်ခုရှိပါတယ်အဲ့ဒီအကြည်တက်ကလေးဒီဘုရားယုံ၄ပါးကိုကြည်လင်စေနိုင်တဲ့သဘောမရှိဘူးလား ဒီတော့ဘုရားယုံ၄ပါးကိုကြည်လင်တဲ့ဟိုကအနတ်တွေကိုသူဒီကြည်လင်လိုက်အောင်ဖန်တီးပေးနိုင်တဲ့အကြည်တက်ကလေးတစ်ခုရှိပါတယ်အဲ့ဒီအကြည်တက်ဒီတခြားတရားလားယုတ်တရားလားအဲ့ဒါကိုခန္ဓာပတာရာအကြည်လို့မခေါ်ဘူးလားခေါ်ပါဘူးကဲဒီလိုဖြင့်ဇေဝါဆိုတာတခြားလားလှေရလားလှေရလားလှာပြီးလှေရပြားကြီးတခုလုံးကိုယူလို့ရပါဘူးဒီတော့လှေရရဲ့အလယ်ကောင်းမှာညောင်ရဲ့တန်တန်ရှိတဲ့ဘုရားယုံ၄ပါးကိုက
ไอ้ลูกไอ้เลียเลกองชื่อดิอจีแดเนี่ยอะยะตาเนี่ยตื้มมาดาลิงอะยะตากูปอลุนซีบาเดอะยะตากูปอลุนซีอย่างจีเนี่ยอย่างพันธุ์นี่ไปดาดิตะชาละดิอ่ะอจีแดล่ะจีแดล่ะเลียจ่าတော့เลียอจีบ่เปียบาจีบาลิเอ้ดิတော့โกจ่าတော့โกจีไม่ရှိဘူးล่ะရှိပါဘူးဗျာအဲ့တော့ဒီကိုလုံးတက်လုံးပြန့်နှံ့ပြီးတော့မရှိဘူးล่ะ ไอ้တော့ဒီကိုလုံးတက်လုံးပြန့်နှံ့ပြီးတဲ့ကိုကြီးမရှိတဲ့နေရာကတော့ဆံမင်းရဲ့လက်တဲချဲသေးเนาะသွားအယိုးအနဖေးပေါ့เนาะဒီလိုနေရာတွေမှာအကြီးမရှိဘူးကြံတဲ့နေရာတွေမှာအကြီးတတ်မရှိဘူးလားအဲ့တော့ဟိုကဖုတ္တပါဆိုတဲ့အတွေ့အထိနဲ့တွေ့တဲ့ခါမှာသင်ရှားအောင်ပြတ်သားအောင်ကြည်လင်ပေးနိုင်တဲ့တတ္တိတိတခြားတရားလိုက်ရုပ်တရားလားဟုတ်ပါဘူးဗျာဒါကိုကာယပဒါရအကြီးလို့မခေါ်ဘူးလား ဟောဒီတော့မနောဆိုတာကတော့မနောဝิญဉ်ပေါ့ရှင်းရောရှင်းလားအဲ့တော့ကျန်တဲ့ဒီ၅မျိုးကကိုယ်တိုင်းသွားတဲ့ခါကျတော့တခြားလားယုတ်တရားလားဒီတော့မနောဆိုတဲ့စိတ်ဒီတခြားလားနံတရားလားဒီလိုဖြင့်အတွဲအာယတနာ၆ပါးမှာယုတ်ကဘယ်နှပါး၅ပါးနံက၅ပါးတပါးပဲဒီတော့ဟောဒီမနောဒီတခြားလားနံလား เอ้ทีတော့ก็มีอ๋อนี่อายตนะมากูน่ะบาได้เลยเสขายตนะตอดายตนะกานายตนะสังวายตนะกายายตนะมนายตนะสรอายตนะเป็นบาเอออะไรอายตนะ6ปาติเสวายเนี่ยมาရှိတာล่ะกูมาရှိတာทีတော့ตุอายตนะเนี่ยตุอายุเนี่ยไม่ไต่ปูล่ะถ้ากูสาเปมาดวาระหลูเลยไปขอจักเนี่ยดวาระสรแต่ชาละอปอกล่ะ မြန်မာလိုဆိုတော့အပေါက်ပေါ့စက်ခုဒွါရတောတာဒွါရခါဏဒွါရဇင်ဝဒွါရကာယဒွါရမနောဒွါရဒွါရဘယ်နှမျိုးခြောက်မျိုးခေါ်ပြန်တယ်ဒီတော့ဘာတွေပဲခေါ်ခေါ်အရေးကြီးတော့ငါမျက်စီလိုပဲခေါ်ခေါ်စက်ခုလိုပဲခေါ်ခေါ်အရေးကြီးတော့ငါယုတ်တော့အော်မျက်စီအကြည့်ယုတ်တရားမြင်မှုအရေးမကြီးဘူးလားသူတော့မျက်စီလိုဘာလို့ဒီလိုမျိုးခေါ်နေတာကပရိယတ်အနေနဲ့သိထားမှာပေါ့ဟောပฏิပတ်အနေနဲ့ကြည့်တဲ့ခ
yoga pipi the bogu me mabo. Shimino, any pipi the bogu me naimu udwega. Chia lagado, lueve me, vivo jaro, makebula. Taja, we bada nasura, a chim make. Adikabare, kerido call me, edilu, a twin idena di shiro, a bin idena gala machibula. A bin idena ga, salubioro, rubayo, tadayo, kanayo. Rambayo, Pudabayo, Tamayo, Ayumbunaba.
ayun chopa. Eri ayun chopa go, kam gong ne biore kajero, ngava ve you like. Kam gong benabale. Tiro rupayun tatan kanora tam puta bayunda kam gong ngava bola. Tiro ayun yu de kajero, ayun chopa bo. Shimare no? Tiro eri lo. Ti akanda chopa, a taita chopa nakudi, tu tuarane, tu ayuna matai bula. Tu ayerana tu time bo. Tiro seka ayerana sure, seku tuaradi, the chana taita, a sena taita. Tiro bien, sena taiti surega, yogiro, at the loop, psitala, means a boda. Tavu, praise that mumba, Sarobjaji, Sawansa, where they delayed or daddy, seku winnie, lumacobula. Yes, in a sent title, Bawini Boral. Tago Sakuda Presa, Rubiza, Obedri, Seku Winyan, Lucana Presa, Namuba, Malaula. Lubin, yes, is Radachala, Sekula. Salusuro, Seku. Yamalusuro, Yesi. Rubayus Radachala, Asena. Salukoro, Rubayo. Yamalukoro, Asen. Edo, what is Seku to them, yes, in it? Rubayus Radachu. Bong song that cajero, Nienze Mubabula. Eri Nienze go to Chakora, Seku winging Kora. Lobby Seku winging the Manega Bora, Yaku Bora. Through Yaku Bora, D winging the Chow winging a booty winging. Always at this year, I think I rather only one of my winging Masage. Lobby, Eddie, with that this year, Minkara, John Diagon, people are winning the child winning, a bravery winning. How you could miss in a sin and Naku Ponzo, people are winning the child winning, a booty winning. Bow winning, Mali. Lobby, booty winning, Takuri, poor, and the bane, say to say, poor, abo. Say, Bene, say, poor. Say to say, poor, abo, and the child like Yonan. I can tell you about the chat Kanda Lava. I can tell you like dog. I can tell you dog. Eddie Kanda Lava, Manega bought a canala, Yaku bought it. Managing Ama Pomala, Yaku bought it. Edo di Kanabu, Bissau Bandere Kanalu Makobula. But they said the Muba Kanalu Makobula. Eddie Brisa Roma Kanabi, Sewine Sidala, Coop Sinida. Opinion that Kanago, Ko Madira did the Chala, Awezala. Madira do a deep nipple on it at Kanabo Matuera did the Chala Tanala. Tiro Tanala ran the Venezuela Ubada Malabula. Ubada Laran, a little song of the Kani Malabula. For Kani Lavisure Zadi Nivam. Erilo Zadi, I look at the Nova Brisa Obadi Mesebula. Tilo Setuara got the Chaja on Mamielula. Mamino setaba, me sebao. I don't yoku yogi dogani, that it would be as like Pinyan and Shulai do, me and Dwabi bo. Tajo Tati de Yijibare. Tati Sura Purelu shit. The Madi, Pinyari, Wuriari, Drari than Pujin Bume bo. Tati Sura Purelu Mashiro, that it would be as I Pinyan and Shuro, Tati Tanoshi, a Sada Ayaya Porari Mamula. Nina, Nina, who meet the no? Charlie, Chara would dime, but no? I don't go, Nina, jump your own, Nina, would be like this, Ujabasu. Nina, the Nadi, do the Yoja, Mima, Dida, like Yona. And I got that another way. You can't get a garage, I think that Dumiang, Yoja, Mima, Pogo, that one, Mina, Mabiola. Eddie, you need the Chala, Tadanaval. Oh, me long little long arm, Tadana, Tadana, Yogi, Quebia, Guavare, Sio Siena. Eddie, your young man, Pogo, that Walu Mina, did the Chala Camilla. Oh, Yope, Yona Melu Mila, did the Chala Niamila. You mean Cammy, Nione, Tadana, Macaimi, Bubo. Pani, Nima, Tadana, Cayman. Ero nyami nyi nayo a ni lu mye mama. Alaga ni lu mye mama. Oh, tayi de lisi wai lumuye de loba roda mowari ne lung tui ni yo mye mama.
เออดิโลอสัตตัจจะกิเลสตาริโกนี้บ้องตรงเนี่ยเปขวาပြီးတော့มาสู้ไส้ပြီးတော့ဒါကိုကြည့်လိုက်တဲ့ခါကျတော့အော်မြင်နေမြင်နေယောက်ျားမိန်းမတွေ့တာလားခန္ဓာတွေ့တာခန္ဓာပါဗျာဒီလိုပြင်မြင်တဲ့ခန္ဓာမှာမြဲတဲ့ခန္ဓာလားမမြဲတဲ့ခန္ဓာမမြဲတဲ့ခန္ဓာဗျာဟောအစင်းเนี่ยမျက်စိเนี่ยတွေ့လိုက်တဲ့ခါကျတော့မြင်နေရှိသေးရဲ့လားမရှိပါဘူးဗျာမရှိတာဒီတခြားလားအနေစ္စ อะไรอนิจจ์ดีเวลในตะการะมาดิฉันตายแหละมาฉันบาก็จอกตูดีแล้วตะชาละทุกข์เวล่ะครับทุกข์สุดาตะชาเตียละเสียเลยเตียละเสียเลยเตียละครับไม่จาวุส่งโยคีรู้ซ้วยทาลุยาบ่ครับเฮ้ซ้วยทาลุไม่อ่ะตูเจ้าเนี่ยตูตะบอตูส่องนี่ซอดอกตะชาละอนัตตะ ทีนี้ภิญญ์เนี่ยสิเนี่ยเส้นเนี่ยไต่แต่ฉิงค้ามายุคนั้นนี่ปอลาลูกไอ้ยุคนั้นกูไม่รู้แม้กินงาบาเนี่ยจี้ไล่แต่คาจรตะการะมานี่ลักษณะสุดะอนิจจตุกะอนัตตะนี่ไม่ปอวูล่ะปอครับทีนี้ไอ้หลูปอดาที่ตะชาขันธ์เนี่ยเห็นโหล่ปฏิเสธสมุปปาขันธ์เนี่ยเห็นโหล่เห็นครับทีนี้ปฏิเสธสมุปปาสุดากะสิทธิ์ตะไสปอได้ปอได้ขันธ์บะเนี่ยบาครับไอ้สิทธิ์ตะไสปอได้ขันธ์งาบาที่โมบอกะจะล่ะ พระยาทခင်ရဲ့အလိုတော်ကြလားမဟုတ်ပါဘူးဗျာဓမ္မတရားကဖန်တီးတာလားမဟုတ်ပါဘူးဗျာမဟုတ်ပါဘူးအကြောင်းတရားကြောင့်အကျိုးတရားပါအကြောင်းတရားကြောင့်ဆိုပြီးအကြောင်းတရားဆိုတာတခြားလားပဋိစ္စလားပဋိစ္စပါဘုရားအကျိုးတရားဆိုတာတမုပ္ပါဏပေါ့အကျိုးတရားဆိုတာကတမုပ္ပါဏဆိုတော့နှစ်ခုပေါင်းစားလိုက်တော့ပဋိစ္စသမုပ္ပါပါပဲ ဒါကြောင့်ဒီခန္ဓာဒီတခြားခန္ဓာလားပရိစ္ဆေသမုပ္ပါခန္ဓာလားအဲ့ဒီပရိစ္ဆေသမုပ္ပါခန္ဓာကစက်ဝိုင်းထဲမှာရှိတာလားကိုယ်ဖြစ်စင်လားကိုယ်ဖြစ်စင်ပါဘုရားအော်ကိုယ်ဖြစ်စင်ကိုသိပြီဆိုတာနဲ့တပည့်နဲ့တရားဓမ္မတွေဒိဋ္ဌိမပြုတ်ဘူးလားပြုတ်ပါဘုရားအဲ့ဒီဒိဋ္ဌိပြုတ်တာကိုတန်တရားများရှိသေးလားရှိပါဘုရားဟောအသိနဲ့သိလို့ရှိရင်သာဂရာဆရာရဲ့အမိန့်ကတခြားလားစူလာသောတာ
ไอ้တော့တောတပံဖြစ်နိုင်မှုအတွက်ကယောဂီတို့ဆရာကောင်းနဲ့တွေ့တဲ့ခါကျတော့ဟုတ်လားအသင်တက်တဲ့ဆရာနဲ့တွေ့တဲ့ခါကျတော့မပင်မပန်းမဲနဲ့တရားမသိရဘူးလားသိရပါတယ်ခင်ဗျာဒီလိုဖြင့်အသင်တက်တဲ့ဆရာတို့လို့မပင်မပန်းမဲတရားသိရင်ကိုယ်တိုင်ကိုယ်ကြခန္ဓာရောက်ပွားများအထုတ်ဖို့အရေးမကြီးဘူးလားသိရပါတယ်ခင်ဗျာအဲ့တော့အဲ့ဒီလိုအထုတ်ဖို့အတွက်ကိုမြင်နိုင်မြင်နိုင်တခြားလို့ရမှာလားတတိကတ်ရတတိကတ်ဒါကြောင့်တတိကတ်လို့ရှိရင်မျိုးတော်မြင်နိုင်ပါတယ်တတိကတ်ရင်တတိမကလူကတော့ငိုင်းဆိုင်ငိုင်းဆိုင်သူကဂူကြီးဝင်တိုက်မှာပေါ့ဒါကြောင့်မြမစကုံမောဟလားတတိရှင်မျိုးကိုမြင်နိုင်လိမ့်မယ်တတိမရှိတော့ဂူတော်မမြင်နိုင်ဘူးရှင်ရောရှင်ရလားအဲ့တော့ယောဂီတို့ရဲ့အသက်ကြီးတခြားလားတတိလားတတိပါဘူးအဲ့တော့တတိလွတ်လိုက်တာနဲ့ဒီဘက်နဲ့တခြားဝင်လာလားကိလေသာဝင်လာလားတတိပါဘူးခင်ဗျာယောဂီအသက်ထွက်တာပဲရှင်ရောရှင်ရလားတတိပါဘူးခင်ဗျာလူဘဝမှာတော့တစ်ခါကတော့ပြင်းရဲပေါ့သေးတယ်ဆိုတာသမုဒိသစ္စာနဲ့ပြောတော့အသက်ထွက်သွားတာပါပဲဒီတော့ယောဂီတို့အသက်ဒီတခြားလားတတိလားတတိပါပါတတိလွတ်ရင်ယောဂီဘာဖြစ်မှာလဲသေတာပဲအရာပြောပြောတော့အသက်ထွက်သွားတာပဲအဲ့တော့အသက်ထွက်ခြင်းသလားမထွက်ခြင်းဘူးလားမထွက်ခြင်းပါဘူးဩကုမိတွေဘာတွေဆွေတွေမထွက်ခြင်းတော့တတိထာဝရိယဆိုင်ကညာနဲ့အချိန်ရှိသူရှုမယ်ဆိုရင်အသက်မထွက်ပါဘူးမရှုလို့တော့ဘာဖြစ်မှာเออไอ้တော့အသက်မထွက်အောင်ရှုပါလို့လေးလေးစားစားမတိုက်တွန်းရဘူးလားတိုက်တွန်းပါဘူးကဲဒီတော့တိုက်တွန်းတော့တခြားရှုရမှာလားခန္ဓာရှုရမှာခန္ဓာ5ပါးကဘာသစ္စာရှုတဲ့ဉာဏ်ကဘာသစ္စာသေရာကဘာသစ္စာနောက်ခန္ဓာမလာတာကဘာသစ္စာเอသစ္စာ4ပါးတပြိုင်နဲ့ကြာပြီးတော့ဒီစကံပါမိမဉ္ဇဖုန်ညာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါစေဆိုတဲ့ပထနာစုဖြင့်ယနေ့တရားဝဲဤမြတ်နေပင်ဤကုန်းချုပ်လိုက်ပါစို့